RFA ညဘက်ပိုင်း အစီအစဉ် တွေ ဆက် ပြီး အသံ လွှင့်နေ ပါတယ်။ အခု ရခိုင် ပြည်နယ် ဘက်က နောက် သတင်း တစ်ခု က တော့ ရသေ တောင် မြို့နယ် မှာ ရွှေ နေသီ အမြန် ရင် ပေါ် က နေ ဖမ်းဆီး ခေါ်လွှမ်း သွားသူ တွေ လမ်းမှာ ပျောက် ဆုံး သွား သူ တွေ ကို ရှာ ဖွေ နေစေ ဖြစ်တယ် ဆို ပြီးတော့ ရခိုင် တပ်မတော် AA က ပြော လိုက် ပါတယ်။ ရွှေ နေသီ အမြန် ရင် ပေါ် က နေ ဖမ်းဆီး ထိန်းသိမ်း ခံ သူ တွေ နောက် ဆုံး အခြေအနေ နဲ့ ပတ်သက် ပြီးတော့ RFA သတင်း တော့ ကို နေ မြို့ ထွန်း ရဲ့ တင် ပြ ချက် ကို နားဆင် ကြည့် ကြ ပါအောင် ခင်ဗျာ။ ရခိုင် ပြည်နယ် ရသေ တောင် မြို့နယ် အတွင်း မှာ ရွှေ နေသီ အမြန် ရင် နဲ့ လိုက်ပါ လာ တဲ့ ခီးသည် တွေ ကြား တွေက 58 ဦး ကို ဖမ်းဆီး ခေါ် ဆောင် ခဲ့ တဲ့ ဖြစ်စဉ် မှာ တပ်မတော် ရဟတ် ယင် တွေ ရောက် လာ ပစ်ခတ် ခဲ့ ပြီး နောက် ပိုင်း ပျောက် ဆုံး နေ သူ တွေ ကို ရှာ ဖွေ ကယ်ဆယ် နေ စေ ဖြစ် တယ် လို့ ရခိုင် တပ် တော် AA က ဒီ ကနေ့ ပြော ပါတယ်။ ဖမ်းဆီး ထား သူ ဘယ်လောက် ရှိ တယ် ဖမ်းဆီး တဲ့ နေ့ က တေ ဆုံး သူ ဘယ်လောက် ရှိ တယ် အသက် ရှင် လျက် ရှိ နေ သူ တွေ ကို ဘာ ဆက် လုပ် မယ် ဆို တာ နဲ့ ပတ်သက် လို့ RFA က မေးမြန်း ရာ မှာ AA ရဲ့ ပြော ခွင့် ရ သူ ခိုင် ဒုက္ခ က အခု လို့ တုံ့ ပြန် ပါတယ်။ အခု လက် ရှိ ဒီ လူ ပဲ နှစ်ယောက် ထိန်းသိမ်း ထား သလဲ အစိုးရ တပ် က အဲ့ဒီ မှာ ဒီ လေ နဲ့ ပြစ် တဲ့ ခါ ဘယ်လောက် တေ သွား သလဲ ထိန်းသိမ်း ထား တဲ့ သူ တွေ ကို ဘာ ဆက် လုပ် မလဲ ဆို တဲ့ ဥစ္စာ က တော့ ဟို လိုးလိုး စေ တော့ ပြော လို့ မရ သေးဘူး ဗျာ။ ဘာ ကြောင့် လဲ ဆို လို့ ရှိရင် ကျွန်တော် တို့ က ဟို ရှာ ဖွေ ကိစ္စေး တွေ ဆက် ပြီး တော့ လုပ် နေ တဲ့ ကာလ ဖြစ် တဲ့ အတွက် ကြောင့် မို့လို့ เนาะ အလုံး PC သွားမှာပဲ ကျွန်တော်တို့ ဒါ တိတိကျကျ ဟို ထုတ် ပြန် နိုင် မယ် ဗျ။ အခု လိုးလိုး စေ တော့ တိတိကျကျ ဟို ထုတ် ပြန် လို့ မရ သေးဘူး ဖြစ် နေတယ် AA အဖွဲ့ က ဖမ်းဆီး ထား သူ တွေ ကို လူသား မဆန် နဲ့ ရိုက် နဲ့ စစ် ဆေး တာ မျိုး တွေ မ လုပ် ဖဲ နိုင်ငံ တကာ စံနှုန်း တွေ နဲ့ အညီ ကောင်းကောင်း မွန်မွန် ထိန်းသိမ်း ထား မှာ ဖြစ် တယ် လို့ ခိုင် ဒုက္ခ က ပြော ပါတယ်။ တပ်မတော် ကာကွယ်ရေး ဦးစီး ချုပ် ယုံ က တော့ တပ်မတော် အနေ နဲ့ ဖမ်းဆီး ခံ ရ သူ တွေ ကို အမြန် ဆုံး ကယ်ဆယ် နိုင် ရေး အတွက် ရဟတ် ယင် တွေ မြေပြင် စစ် ကြောင်း တွေ နဲ့ ပေါင်း ဆက် ညှိနှိုင်း ပြီး တော့ ဆက် လက် ဆောင်ရွက် နေ တယ် လို့ အောက်တိုဘာ လ 29 ရက်နေ့ က သတင်း ထုတ် ပြန် ထား ပါတယ်။ တပ်မတော် ကဆောင်ရွက် နေ တဲ့ နောက်ဆုံး အခြေအနေ တွေ ကို သိ နိုင် ဖို့ တပ်မတော် သတင်း မှန် ပြန် ကြား ရေး အဖွဲ့ က ဗိုလ်မှူးချုပ် ဇော်မင်း ထွန်း ကို RFA က ဒီ ကနေ့ အချိန်ကြိမ် ဆက် သွယ် ခဲ့ ပေမဲ့ တယ်လီဖုန်း လက်ခံ ဖြေ ကြား ခဲ့ ခြင်း မရှိ ပါဘူး။ အောက်တိုဘာ လ 26 ရက်နေ့ က စစ် တွေ က နေ ဘူးသီး တောင် ကို သွား တဲ့ အမြန် ရေ ရင် ဘော် က နေ AA အဖွဲ့ က ဖမ်းဆီး ခေါ် ဆောင် သွား ခဲ့ တဲ့ အထက် မှာ တပ်မတော် သား 14 ဦး ရဲတပ် ဖွဲ့ ဝင် 29 ဦး အရက်သား 13 ဦး ပါ ဝင် ကြောင်း အစိုးရ က သတင်း ထုတ် ပြန် ထား ပါတယ်။ တပ်မတော် ကာကွယ် ရေး ဦးစီး ချုပ် ယုံ က လည်း အောက်တိုဘာ လ 29 ရက်နေ့ မှာ အဲ့ဒီ အထက် က လူ 14 ဦး ကို နေရာ အသီးသီး က ပြန် လည် ကယ်တင် နိုင် ခဲ့ သလို နောက် တစ် နေ့ မှာလည်း လွတ်မြောက် လာ တဲ့ ရဲတပ် သား 2 ဦး ကို ပြန် ရှာ တွေ့ ခဲ့ တယ် လို့ ထုတ် ပြန် ထား ပါတယ်။ ကနေ ဦး ပြန် လည် ကယ်တင် ခဲ့ သူ 14 ဦး ထဲ မှာ တပ်မတော် သား ရဲတပ် ဖွဲ့ ဝင် အရက်သား 12 ဦး ပါ တယ် ဆို တာ တိတိကျကျ ဖော်ပြ ထား ခြင်း မရှိ ပါဘူး။ အောက်တိုဘာ လ 29 ရက်နေ့ က ထုတ် ပြန် တဲ့ AA ရဲ့ ကြေညာ ချက် ထဲ မှာ တော့ ရွှေ နေသီ အမြန် ရေ ရင် ပေါ် မှာ အရက်သား ဟန် ဆောင် ပြီး စီးနင်း လိုက် ပါ လာ တဲ့ တပ်မတော် တပ် ဖွဲ့ ဝင် တွေ နဲ့ အခြား မ တင် ကား သူ တွေ ကို စစ် ဆေး ဖို့ ခေါ် ဆောင် ခဲ့ တာ လို့ ဆို ပါ တယ်။ သူတို့ တွေ ကို ဆက်လက် စစ် ဆေး ဖို့ လုံခြုံ တဲ့ နေရာ ကို ဆက်လီ နဲ့ ခေါ် ဆောင် နေ စဉ် မှာ ပဲ တပ်မတော် က ရဟတ် ယင် တွေ နဲ့ ပစ်ခတ် ခဲ့ တာ ကြောင့် ခေါ် ဆောင် လာ သူ အများ ပြား နဲ့ AA အဖွဲ့ ဝင် အချို့ တေ ဆုံး ခဲ့ ရ တယ် လို့ ပါ ရှိ ပါ တယ်။ဒါတွေဟာမြမတက်မတော်ဘက်ကမစင်မချင်းပြစ်ခတ်တဲ့လုပ်ရက်ကြောင်းလို့ AA အဖွဲ့ကပြောဆိုထားပါတယ်။တက်မတော်ပြောခွင့်ရသူတွေကတော့ AA အဖွဲ့ကပြစ်ခတ်လို့တည်ဆုံးတာလို့ပြန်လည်စွပ်စွဲထားပါတယ်။အနောက်ပိုင်းတိုင်းစစ်ဌာနချုပ်တိုင်ဦးစီးဗိုလ်မှူးကြီးဝင်းစော်ဦးက AA အဖွဲ့ရဲ့လုပ်ရက်ကိုလက်မခံနိုင်ဘူးလို့ပြောပါတယ်။တို့ခုနှစ်ရထုတ်ပြန်ရစိတ်မှန်တကူရှိတယ်။ရိုင်းကျွန်တော်တို့ကယ်ဆယ်ရေးလုပ်တဲ့အပေါ်မှာဟုတ်လားပြစ်လို့ခတ်လို့သေးတယ်လို့ဟောတာဝါရဖြန့်လာတယ်။အဲ့ဒါကျွန်တော်လုံးဝကန့်ကွက်တယ်။ဒီကောင်လေးပြစ်လို့သေးတာ။ဟောသူတို့ပြစ်လို့သေးတာ။ဟောကျွန်တော်တို့ရိုင်းရဲ့နှစ်စီးတော်မှာဟောတာအမှအပြစ်ခံရသေးတယ်။အရေးတွက်အတိအကျအတိမပြုတ်နိုင်သေးတဲ့တေဆုံးမှုတွေကိုတက်မတော်ရဟတ်ရင်ကနေပြစ်ခတ်လို့သေးတယ်။AA အဖွဲ့ကပြစ်ခတ်လို့သေးတယ်လို့အပြန်အလှန်ဆွဆွဲနေချိန်မှာပဲအော်တိုဘာလ28ရက်နေ့ကထွက်ပြေးလွတ်မြောက်လာခဲ့တဲ့ရဲတပ်သားစိုင်းနိုင်အောင်ရဲ့ရုပ်သံအင်တာဗျူးတစ်ခုဟာလူမှုကွန်ရက်စာမျက်နှာပေါ်မှာမင်းညက်နေပိုင်းကပြန့်နှံ့လာခဲ့ပါလေ။ဝေဖြိုးလိုင်းဆိုတဲ့ Facebook အသုံးပြုသူထံကနေထွက်ပေါ်လာခဲ့တာဖြစ်ပါတယ်။အဲ့ဒီရုပ်သံအင်တာဗျူးမှာရဲတပ်သားစိုင်းနိုင်အောင်ဆိုသူကအခုလိုပြောထားပါလေ။ကျွန်တော်တို့အပြည့်နေချိန်မှာကန်းနဲ့ကဘာနဲ့ဆက်လီနေရလေတုံးတုံးကန်ထားဆိုကွာနေဗျ။ကွာလာပြီအဲ့လိုရေပိုင်းနဲ့ဆိုကွာလာမျိုးသုံးရတော့ရောက်ပြီ။အဲ့ကျင်နောက်တကတော့အဲ့နှစ်ယောက်ကလည်းဟဲ့မင်းတို့တက်ပြေးရဆိုတက်မဲ့ချင်းထလာ။အဲ့ထမှာအပေါ်ကလင်းကပြက်လိုက်ပြီ။ဟောဆိုပြစ်ချလိုက်။ဘယ်ဟုတ်ပြစ်တာ။အဲ့သူတို့ကျွန်တော်တို့ဆက်လေဒီခုံးပေါ်ပြစ်တာလေ။ပြစ်ချလိုက်။ပြစ်ချလိုက်တဲ့အချိန်တည်းကြာကြောင်းသူကအပေါ်ကအေးရကောင်ထပြီးတော့ကျွန်တော်တို့အားဆုံးတော့ပြစ်တာ။ထွက်ပြေးလွတ်မြောက်လာတဲ့ရဲတပ်သားစိုင်းနိုင်အောင်ဆိုသူကရေရင်ကိုရက်တန့်စေခဲ့တဲ့ AA တပ်ဖွဲ့ဝင်တွေဟာအာကစားအင်းကြီးဘောင်းမီတွေဝတ်ဆင်ထားပြီးအရာရှိလို့ထင်ရသူတဦးဟာ AA ရဲ့ယူနီဖောင်းကိုဝတ်ဆင်ထားတယ်လို့သူ့ရဲ့ရုပ်သံအင်တာဗျူးမှာပြောထားပါဗျ။ရခိုင်တပ်တော် AA ရဲ့ပြောခွင့်ရသူခိုင်ဒုက္ခကတပ်မတော်ကရဟတ်ယင်နဲ့ပြစ်ခတ်ကျူးလွန်ခဲ့တဲ့အဖြစ်တွေကိုဖုံးဖိဖို့အတွက်ရဲတပ်သားစိုင်းနိုင်အောင်ကိုသူတို့အလိုကျပြောခိုင်းတဲ့မူဝါဒဖြန့်မှုသာဖြစ်တယ်လို့တုံ့ပြန်ပါဗျ။ဒီနယ်လွတ်တော်ကိုယ်စားလှယ်တဦးဖြစ်တဲ့ဦးကျော်စောဦးကရရင်မော်လိုက်ပါလာသူအချို့ကိုမေးမြန်းကြည့်ကြရာ AA အဖွဲ့ဝင်တွေအားလုံးဟာ AA ရဲ့ယူနီဖောင်းဝတ်ဆင်ထားတဲ့အတွက်ရဲတပ်သားစိုင်းနိုင်အောင်ပြောဆိုချက်နဲ့ကွဲလွဲနေတယ်လို့ပြောပါတယ်။မ
Maniga top polare, Jetta da sign on your Yoga interview near Badalu, Pine Ludo Kuzle, Uchozo, Akulu, Tobiabare. What up, Chenji, a dread, Lugin, Chat Ladio, Kitabo, Yare, Lunavari, Yeta Dago, Mamiandu, General Sipa, Yashido Tiana Bono, Eddie Mamiandu, Mamian Zima, our leading question, to Lugin Langan was sweet and Dora Leo, Driver, Uma, the lame up the day, Chima, Meno, Pita, Mohobumla, Eddie Koma Lura. ဒါမှာအဲ့လိုမျိုးပေါ့နော်သူလိုချင်တဲ့လမ်းကြောင်းပေါ်မေးတဲ့ဥစ္စာလေးတွေခဏခဏပါတာတွေ့ရပါဖန်စီထားသူတွေအရင်နဲ့ပတ်သက်လို့နောက်ဖက်စလုံးကဂျနီဘာကွန်ဗင်းရှင်းသဘောတူညီချက်တွေကိုတိတိကျကျလိုက်နာဖို့လိုတယ်လို့သူကထောက်ပြပါတယ်အာရဖေကအခင်ဖြစ်တဲ့နေ့ကရေရင်မော်လိုက်ပါသွားသူတွေအနေနဲ့အေးအေးအဖွဲ့ရဲ့လက်ထဲကနေလွတ်မြောက်လာသူတွေကိုဆက်သွယ်ဖို့စူးစမ်းခဲ့ပေမဲ့
ဒီတော့ကြောင့်ဒီလူပဲနေရောက်ထိန်ထိန်ထားတယ်လဲအစိုးရတပ်ကအဲ့ဒီမှာဒီလေနှစ်စဉ်လိုလိုဖြစ်ပွားနေပြီးအခုရပိုင်းအတွင်းမှာတင်ဘူးသီးတောင်နဲ့ရသေးတောင်မြို့နယ်ကြေးရွာတော်တော်များများက ဦးအိမ်စွန့်ခွာပြေးနေရသူဟာတထောင်ကျော်ထိရှိနိုင်တယ်လို့ဒေသခံတွေကပြောပါတယ်ခင်ဗျာ ဒါကတော့ RFA သတင်းတော်ကိုနေမြို့ထွန်းရဲ့တင်ပြချက်ပဲဖြစ်ပါတယ်